မင်္ဂလာပါရှင်။ဒို့အတန်ပတ်စင်ပေါ့ဒ်ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမကတော့ဇာနီပါ။မြမတက်မတော်နဲ့ရခိုင်တက်မတော်တို့ကြားတိုက်ပွဲတွေကဆက်လက်ဖြစ်ပွားနေဆဲဖြစ်ပါရစေ။ဒီဒီပတ်မှာတော့ဒို့အတန်ရဲ့မိဖက်မီဒီယာဖြစ်တဲ့ချင်းဝေါ်မီဒီယာကတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးဒုက္ခသည်တွေ၊ရင်ဆိုင်နေရတဲ့အခက်အခဲတွေကိုမေးမြန်းထားပါရစေ။ဒီဆောင်မကိုချင်းဝေါ်မီဒီယာကဆလိုင်းဟုံထွန်းကေကရေးသားထားတာဖြစ်ပြီးဆလိုင်းဗီနီဇာကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ဥရောဟန်နဲ့သူမိသားစုတွေသူတို့နေထိုင်တဲ့ပလောဝတ်မြို့နယ်ကုန်ပင်ရွာကနေမိစာစစ်ဘေးရှောင်စခန်းကိုထွက်ပြေးတင်းရှောင်လာခဲ့တာလေးလလောက်ရှိပါပြီသူတို့နေထိုင်တဲ့ဒေသမှာမြန်မာတပ်မတော်နဲ့ရခိုင်တပ်မတော်တို့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတာကြောင့်ထွက်ပြေးတင်းရှောင်လာတာဖြစ်ပါတယ်။ဒါပေမဲ့ဥယောဟန်ကတော့ဒီစခန်းမှာနှင်းများစွာထပ်နေရအောင်မေးလို့ဂျူတင်တွေးထောလက်ခံထားပြီးဖြစ်ပါတယ်။ကျွန်တော်ကတော့ဒီမှာအဆောင်လေးကနေတော့နေရမှာတော့ထင်တယ်။ဘုရားတနာနဲ့အခုနိုင်ငံရေးနဲ့တောက်တောင်းဆက်နေတဲ့ဆိုတော့လေအဲ့ဒါနဲ့ကျွန်တော်လည်းနေရအောင်မယ်လို့ထင်တယ်။ကျွန်တော်လည်းစိတ်ကြီးတာပေါ့ဒီမှာနေလေတိုက်ပွဲတွေကရွာနာအထင်းကြီးကလာတဲ့အချိန်မှာစစ်သားတွေကပြေးဖို့မလိုအပ်ဘူးလို့ပြောခဲ့ကြပါတယ်။ဒါပေမဲ့လည်းလူအများကတော့တော်တော်လေးကြောက်လန့်နေခဲ့ကြပါတယ်။နောက်ဆုံးတော့တက်လာတယ်။တက်လာမယ်။ကျွန်တော်ခုထိတော့နိုင်တယ်လို့ထင်ပြီးမှကျွန်တော်တို့ကဒီကိုဆောင်လာခဲ့တာဆိုတာဒီစင်လုံးကိုဆောင်လဲဆောင်ပြီးမှဒီနေ့မှပဲဒီမိစ္ဆာကိုပြန်ထွက်လာခဲ့တာ။ဒါပေမဲ့လည်းအခုချိန်မှာတော့အင်ပြန်ဖို့မျှော်လင့်ချက်ကနည်းနည်းပဲရှိတော့တယ်လို့ဦးရောဟန်ကဆိုပါတယ်။ PK ရဲလာတွေတွင်တက်မတော်နဲ့ရခိုင်တပ်မတော်တို့ရဲ့တိုက်ပွဲတွေကတော်တော်လေးပြင်းထန်ခဲ့ပါတယ်။အေးကတော့ရခိုင်လူမျိုးတွေကိုပိုင်အုပ်ချုပ်ခွင့်ရဖို့အတွက်တိုက်နေတာဖြစ်တယ်လို့အခိုင်အမာဆိုပါတယ်။ဒါပေမဲ့လည်းရခိုင်ပြည်နယ်မြောက်ပိုင်းမှာတိုက်ပွဲအများပြားဖြစ်ခဲ့ပြီးအချို့ကတော့နေဆက်ဒေသဖြစ်တဲ့ချင်းပြည်နယ်ပလောဝမှာတိုက်ပွဲတွေဖြစ်ပွားနေတာပါ။ဒီလိုတိုက်ခိုက်မှုတွေကြောင့်ထောင်ပေါင်းများစွာသောပြည်သူတွေကစစ်ဘေးရှောင်တွေဖြစ်လာပါတယ်။ PKR လာတွေကနှစ်ဖက်အဖွဲ့အစည်းကြားတိုက်ပွဲတွေတိုးပွားလာတယ်လို့အစီရင်ခံစာတွေကဖော်ပြတယ်လို့အနာဂတ်မှာလည်းတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့ဆိုရမှုတွေလည်းရှိပါတယ်။အခြားစစ်ဘေးရှောင်တွေနည်းတူဥယောဟန်တို့မိသားစုလည်းနေဆင်အခက်ခဲတွေကိုရင်ဆိုင်နေရပါတယ်။အဓိကတော့အစားအသောက်နေဆရာအဝတ်အစားနဲ့အသက်မွေးဝမ်းကြောင်းအတွက်ပါ။အစိုးရကထောက်ပံ့တာလား NGO ကထောက်ပံ့တာလားမသိပေမဲ့သူမိသားစုအနေနဲ့မိစာစစ်ဘေးရှောင်စခန်းမှာလက်တလော38လက်ခံရရှိခဲ့တယ်လို့ဆိုပါတယ်။အဓိကအခက်ခဲဆုံးပြဿနာကအလုတ်ကင်မရှိမှုအခက်ခဲဖြစ်တယ်လို့သူကဆိုပါတယ်။ဒီ2000စကောကတည်းကနေဖြစ်လာတဲ့စစ်ပွဲအာကျွန်တော်တို့လူထုအနေနဲ့ကြတော့စတဲကိုပဲဟိုဖြစ်တာပေါ့အနည်းချက်ဟိုဘယ်လဲဒုက္ခတော့ရှိတာပေါ့လေဆရာကျွန်တော်တို့လည်းဒီတက်ဖို့ကြောင့်တမတ်တော်ကိုရောက်ကိုအနေနဲ့မှာကိုရောက်ကိုမတော့အဲဒီရောဟိုဆက်တွေ့မျိုးမျိုးရှိနေကိုဒီမှာရောက်တော့ဘာတစ်ခုမှလည်းမဟုတ်မရှိဘူးလေကျွန်တော်တို့ကလည်းအခက်ခဲကြတော့တအားဟိုပဲရှိနေတာပေါ့ဒါပေမဲ့လည်းစစ်သားတွေကစစ်ဘေးရှောင်စခန်းအနားမှာရှိနေတာကြောင့်လုံခြုံမှုရှိတယ်လို့ခန်းဆားရကြောင်းသူကဆိုပါတယ်စစ်ပွဲကဒေသခံတွေရဲ့ဘဝကိုခက်ခဲအောင်လုပ်နေတယ်လို့ဦးရောဟန်ကဖြည့်ဆွတ်ပြောကြပါတယ်မိစာဒုက္ခတွေစခန်းမှာမိသားစုနဲ့အတူရောက်ရှိနေတဲ့နောက်ထပ်စစ်ဘေးဒုက္ခတွေတူကအကုန်ပြင်ရွာကတော်မြင့်မြင့်ဆန်းမှာတိုက်ပွဲတွေကသူမတို့ရွာသားကုန်နီးကပ်လာချိန်မှာအင်ထောင်စု44စုနဲ့အတူလှေနဲ့စစ်ဘေးရှောင်စခန်းကိုထွက်ပြေးလာခဲ့တာဖြစ်ပါတယ်တခြားသူတွေကလည်းပလတ်ဝတ်ကိုထပ်ပြေးထိတ်ဆောင်တာတွေလည်းရှိပါတယ်စစ်ဘေးရှောင်စခန်းမှာနေထိုင်ရတဲ့သူတွေအထူးသဖြင့်အမျိုးသမီးတွေရဲ့ဘဝကခက်ခဲတယ်လို့သူမကဆိုပါတယ်ခက်ခဲတယ်တော့အဲ့ဒါကျမတို့ကအဲဆန်လည်းမရှိဘူးမလားအမျိုးသမီးတွေကအခက်ခဲရှိရယ်ကျမတို့ကဆန်လည်းမရှိဘူးသမင်စားဖို့မရှိဘူးအလုပ်လုပ်ဖို့လည်းမရှိဘူးရေတွေလည်းအဆင်မပြေဘူးအဲ့ဒါနဲ့သူများစီမှာအငှားလုံးလုပ်ရင်းနဲ့အဲ့ဒါနဲ့စားရတယ်စခန်းမှာရှိတဲ့အမျိုးသမီးအများစုကတော့ဖျားကြောင်းဆောက်ဖို့အတွက်အုပ်တွေတဲတွေကြောက်ခဲတဲ့အလုပ်တွေကိုလုပ်တယ်လို့ဆိုပါတယ်။ကျမတို့ကမိသားစုများတဲ့လူကကျမတို့စစ်ဆောင်စခန်းမှာမိသားစုများတဲ့လူက17ယောက်10ယောက်လောက်ရှိတယ်။တယောက်နှစ်ယောက်တော့အငားသွားကြရဲကျမတို့ကလေးရှိရောတယောက်ထဲသွားရတယ်နော်။အဲ့ဒါနဲ့စားရတာမလုံလောက်ဘူးပေါ့။ PK ရဲလာတွေအတွင်းကလာများစွာတိုင်အောင်အကူအညီထောက်ပံ့မှုတွေမရခဲ့ပေမဲ့အခုတော့ဘယ်အဖွဲ့အစည်းကမှမသိပေမဲ့ငွေကျပ်1000ပေးတယ်လို့ဆိုပါတယ်။
Soya Pagaro, Sebation Sango, Layo Tishura, Mishi Debulo, Tuga Tetu in Piojavare. Ninamushi, Dio Piana Batuma, Mishiro, Savoni, Kakeshi, Pisiro, Demiro, Kakeshi, Kakea, Inanema, Miaibeshi. Sebation ago, Kungi Penne, a poisit Kugaro, Palawa Mune, Lumhukung, who Brahita, a poiba. The Apoya Ugata Pide, Uhi Tangaro. Sebation ago, a Kake Miasogo, Yinsani Yarelo, Tuga, Piovare. ဒီကခက်ခဲရတော့သူတို့စားဖို့အတွက်ဆန်ရိတ်ခါလိုအပ်တယ်နောက်ခါဟိုပေါ့ဒီမကြခင်ဇွန်လပိုင်းကျရင်ဇွန်လဆန်းလောက်ကျရင်တောင်းခွင့်တော့သူတို့တာမီးနေပညာပင်ကြရေးအတွက်ထောက်ပံ့မှုတွေလိုမယ်နောက်ခါဒီအခုတော့ရာသီဥတုတအားပူပြင်းတဲ့သူတို့ဒီမှာရေခက်ခဲရေးတန်းချင်းနေရေခက်ခဲရှိနိုင်တဲ့အဲ့ဒီရေကောင်းရေတန်းတွေရဖို့လိုအပ်တယ်နောက်ပြီးအဲ့ဒီအနေနဲ့ဆက်နွေတော့ ဒီအမှာရေးစောင်းချောင်းမှုစေဝါတွေပါလို့အဲ့မလို့ကျွန်တော်တို့ရှင်းနေတယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျေနပ်မယ်လို့ဒိုးအတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ချင်းဝေါ်မီဒီယာကစလိုင်းဟုံထုံးကစလိုင်းပင်နီစာဇာနီနဲ့အိုလီဗာစလိုးတို့ဖြစ်ပါတယ်အပတ်စဉ်ပုဒ်ဟူးနေတိုင်းတင်ဆက်ပေးနေတဲ့ဒိုးအတန်အတန်လှန့်အ
မျက်နှာ SoundCloud YouTube အင်ကျုံတို့ကနေလဲဝင်ရောက်နားဆင်နိုင်မှာဖြစ်ပြီးသောတာရှင်တွေရဲ့အမြင်တွေကိုလည်းပါဝင်ရေးသားနိုင်ပါတယ်ဒီစီဇန်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့အမေရိကန်တန်ယုံတို့ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တဲတို့ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်နောက်တစ်ပတ်တွင်မှလဲစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်တို့အတန်စီစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်